Minglava, Juno and Common to China and Josovare, Juno Dini Pipia Maro, Viber, go a double lady, sticker lady, blue lomeless or Nilan Pipia Mapivare, the Auga, to original beta and sticker lumio, good double sticker lady, Pandiviro, good agent issue, Bolo Yare, and the go by sticker, loaded new, Pipia Mapivare, phone a lolo, computer and lolo to do Bavage, phone a low Piavame. Video channel tay like nahi pe ba channel channel subscribe lo ade subscribe button le koတစ်ချက်နှိပ်ပေးပါနောက်အသစ်တင်နိုင်သိရအောင်ဘေးနားက notification bell လေးကိုနှိပ်ပြီးတော့ all ကိုနှိပ်ပေးပါခင်ဗျာကျွန်တော်တို့စလိုက်ကြအောင်ကျွန်တော်ဖုန်းနဲ့လုပ်ပြမယ် Viber တွေကိုဝင်မယ်ဒီထဲကိုဝင်လိုက်မယ်ထားလိုက်အဲကျွန်တော်ဆန်းလုပ်ထားတဲ့ sticker လေးပေါ့sticker လုံးမယ်ဆိုရင်ဒီအောက်က sticker ပုံလေးကိုနှိပ်ပါပြီးရင်ဒီအပေါင်းလေးကိုနှိပ်ပါပြီးရင် create sticker ကိုနှိပ်ပါပြီးရင်ဒီမှာကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ကျွန်တော်နာမည်ပဲပေးလိုက်ပါမယ် KMD လို့ပဲပေးလိုက်မယ်ပြီးပြီပြီးရင်ဒီမှာပုံထည့်မယ်အပေါင်းလေးကိုထည့်ခြင်းတဲ့ပုံပေါ့နော် galleryသူကနောက်ခံ background auto ဖြတ်ပေးပါတယ် background ဘလို့ပုံပဲဖြစ်ဖြစ်ပေါ့ဖြတ်ပေးပါတယ်ကျွန်တော်ကဒီပုံလေးကိုရွေးလိုက်မယ်သူ background ကဘလို့တွေပါသူဖြတ်ပေးပါတယ်เนาะဒီမှာ magic wand ကိုနှိပ်ပါခဏလေးစောင့်ပါအဲ့ဆို background တွေကုန်ဖြတ်ပေးလိုက်ပြီเนาะပြီးရင်တကယ်လို့များဒီမှာ background တွေဘာတွေကြံခဲ့တယ်ဆိုရင်ဒီ erase ကိုနှိပ်ပြီးတော့လိုက်ပြီးတော့ဖြတ်လို့ရပါတယ်เนาะ background တွေဘာတွေတကယ်လို့ကြံခဲ့တယ်ဆိုရင်တော့เนาะဒါကျွန်တော်ဥပမာပြတာပါเนาะ erase ကိုနှိပ်ပြီးတော့ဖြတ်လို့ရတယ်ပြီးတော့အဲ့မှာစာတွေရိုက်လို့ရတယ် sticker တွေထည့်လို့ရတယ်ကျွန်တော် sticker ကိုနှိပ်လိုက်တယ် sticker မှာဘာတွေထည့်မလဲဆိုတော့ကိုကြိုက်တာလေးထည့်လို့ရတယ်ပေါ့เนาะဒီနားလေးမှာထည့်မယ်စင်ပြတာလေးရှောက်ထည့်လိုက်ပေါ့အုတ်ထုတ်ထည့်မယ်စိုက်ကတော့ကြီးသေးမရအထုတ်ကြီးမလောက်ပြန်ဖြတ်လိုက်ဘောလုံးလေးတွေထည့်မယ်စတစ်ကာနဲ့တူအောင်ပေါ့နော်ဘေးဒီမှာလိုက်ထည့်လိုက်မယ်ဆန်းဆိုတော့ဘာဖြစ်ဖြစ်ခုကိုပဲထည့်လိုက်ပါမယ်ဒီပုံမှာထည့်လိုက်မယ်ပြီးရင်ကိုကြိုက်တဲ့စာလည်းရေးလို့ရတယ်မြန်မာလိုရေးအင်္ဂလိပ်လိုရေးမြန်မာလိုရေးလိုက်ပါမယ်ခံကြောကြီးလို့ထည့်လိုက်ပြီနော်ပြီးတော့အဲ့မှာ color လည်းချိန်လို့ရတယ် color လည်းဒီပုံနှိပ်လိုက်ပြီးတော့ဒီမှာကိုကြိုက်တဲ့ကာလာပြောင်းလို့ရပါတယ်เนาะကျွန်တော်ဒီကာလာလေးပဲထားလိုက်ပါမယ်ရပြီเนาะကိုကြိုက်တဲ့ဟာလေးထပ်ထည့်လို့ရသေးတယ်ညမနေပါလေစတစ်ကာလေးနဲ့တူအောင်တော့ရှောက်ထည့်လိုက်ပေါ့ရပြီပြီးရင်ရမ်းလွယ်ပါတယ်เนาะ save sticker နှိပ်လိုက်ပါအဲဆိုရင်ပြီးပြီနောက်တဲ့ပုံလေးထပ်ထည့်ခြင်းထည့်အဲ့ဒါလေးပြီးပြီဆိုရင် create back ကိုနှိပ်လိုက်ပါ create ကိုနှိပ်ပါ this back is public and it can be download by other တခြားလူတွေလည်းသုံးလို့ရတယ်ပေါ့နော်ဒီပုံကိုသူများတွေ download ဆွဲလို့ရတယ်ပေါ့ create နှိပ်လိုက်ပါအဲ့ဒါဆိုရင် sticker market ထဲကိုရောက်သွားပြီနော်ဒီမှာလည်းကျွန်တော်လုပ်ထားတဲ့ sticker ဒါလည်းကျွန်တော်လုပ်ထားတဲ့ sticker ပဲနော်အဲ့ဆိုရင်တခြားသူတွေကိုပို့လို့ရပါပြီပို့လိုက်ပါနော်ဒါ sticker background လုံးဝပျောက်တယ်နော်ကိုကြိုက်တယ်လို့လောက်အောင်ထည့်လို့ရပါတယ်ပြီးရင် share ပေးလို့ရတယ်တခြား Viber တွေကို share လို့ရတယ်ပြီးရင်ဒီမှာဒီဘောက share တခြား Viber account တွေကို share တယ်ဒီကကြတော့တခြား Messenger တို့ဘာတို့ကိုshare ပေးလို့ရပါတယ်ကျွန်တော်ကို share ချင်တဲ့လူ
LAN share လိုက်လို့ရပါတယ်ဒီမှာဆိုရင်ဒီလိုလေးပေါ်လာပြီပေါ့နော်သူ download ဆွဲပြီးတော့သုံးမယ်ဆိုရင်သုံးလို့ရပါတယ်ပေါ့အဲ့လိုလေးပြတာပါအရင်လွယ်ပါတယ်ကိုယ့်ဘာကိုစမ်းပြီးတော့လုပ်ကြည့်ကြပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ